他妈没弄完了，他这也没有看他，俺们家里妈，你那有吧？就是毛地多家的。妈，你那一去哪里？要么地完了，地了去找你去。对，你要看到，你要看到。အနာကြီးယောဂါဟာကမ္ဘာနိုင်ငံအများစုမှာကင်းစင်ပြောက်ွယ်သွားပြီဖြစ်ပါတယ်။ဒါပေမဲ့မြန်မာနိုင်ငံမှာတော့အခုချိန်ထိကိုကျန်ရှိနေသေးပါတယ်။ယောဂါပြပင်းအောင်ကုသနိုင်သူတော်တော်များများကလည်းနောက်ဆက်တွဲမတန်ဆွမ်းမှုတွေနဲ့ပဝန်းကျင်ရဲ့ဖယ်ကျင်ထားမှုတွေကိုခံစားနေရပြီးအခုလိုချိန်မှာတော့ရှင်သန်ရက်တီပိုတောင်ခက်ခဲနေကြပါတယ်။မင်္ဂလာပါရှင်။မြန်မာနိုင်ငံတဝမ်းကလူ့အခွင့်အရေးနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုတင်ဆက်ပေးနေတဲ့ဒို့အတန်အပတ်စဉ် podcast အစီအစဉ်ကနေကြိုဆိုပါရစေ။ဒီအစီအစဉ်ကို Foundation Hero တဲကကူညီပံ့ပိုးပေးထားတာပါ။ဒီတစ်ပတ်အစီအစဉ်ကိုတော့ဒို့အတန်ရဲ့သတင်းတောက်တွေကရေးသားတင်ဆက်ပေးထားပါရစေ။ဆောင်းမအတွင်းနှုံချုံရေးအခြေအနေတွေကြောင့်နာမည်တွေကိုပြောင်းလဲအသုံးပြုထားပါရစေ။ကျွန်တော်ကအရင်3နှစ်မှာပေါ့လည်းကဘူတီရဲ့လူကြံကြောင်းကျွန်တော်ဘူးပုံပန်းနေပါတယ်ကျွန်တော်ကပညာတက်ကြီးကြည့်နေတယ်ကျွန်တော်ကပြည့်ကျင်တဲ့ပညာတက်ကျွန်တော်ကဆရာဝန်ကြည့်နေတာမြန်မာနိုင်ငံကဖြစ်နေဒီမြန်မာလူကြီးဖြစ်မှာအဲသူတို့အဲ့လိုကျွန်တော်ကိုပြောတော့ရအခုတနေ့နဲ့တနေ့ကကျွန်တော်ကိုပြောမှုအနေလာတယ်ပေါ့အဲကျွန်တော်တို့သူတို့ကဆောင်းပေးကြောင်းပဲလုပ်တဲ့ခါကျတော့ကျွန်တော်လည်းဆောင်းမတက်တော့တာပါဆရာဝန်ဆိုတဲ့ဥပဒေလည်းကျွန်တော်မေ့လိုက်ရတာပေါ့လွန်ခဲ့တဲ့နှစ်30ကျော်သူအသက်73နှစ်အရွယ်မှာပဲကိုမောင်မောင်ဟာအနာကြီးယောဂါကူးစက်ခံခဲ့ရပါတယ်။ယောဂါဘယ်လိုရလာသလဲဆိုတာကိုတော့သူမသိပါဘူး။အဲဒီနောက်တိတ်မကြခင်မှာပဲသူကျောင်းကထွက်လိုက်ပါတယ်။ခြေထောက်မှာဒဏ်ရာတစ်ခုရခဲ့ပြီးခြေထောက်ကထုံနေတော့သတိမထားမိလိုက်ပါဘူး။အနာကပိုဆိုးလာပြီးဒူးအောက်ပိုင်းကနေသူ့ခြေထောက်ဖျက်လိုက်ရပါတော့တယ်။သူမိသားစုဟာယောဂအကြောင်းနားမလည်ပေမဲ့တခြားမိသားစုဝင်တွေစီယောဂကူးမှဆိုပြီးသူ့ကိုအနာကြီးယောဂဆောက်ရှောက်ရေးခေဟာစီပို့ခဲ့ပါဗျ။ပထမဦးဆုံးကတော့တစ်ပြည့်ပြန်ပြီးတော့ခံစားငါမိသားတွေမှာဒီနာယောဂကျေလို့ငါ့ကိုပြစ်သွားကြတယ်။ဆောင်ပေးသွားကြတယ်ငါမိဘတော်ငါ့ကိုလက်မခံခြင်းဘူး။အဲ့ဒါကြီးတော့ကျွန်တော်ဝမ်းနေပါတယ်။တော့အဲ့ဒီကောင်ကအတီတို့ညီတို့ကလည်းတိတ်ကူးသူတော်ကတိတ်ပြီးတော့ဒီနာယောဂနဲ့ပတ်သက်ပြီးတော့တိတ်ပြီးတော့မပြရဘူးနော်။အနာကြီးယောဂါဟာဘက်တီးရီးယားကြောင့်ဖြစ်တဲ့ကူးစက်ယောဂါတစ်မျိုးဖြစ်ပေမဲ့လွယ်လွယ်နဲ့မကူးစက်ပါဘူး။ကူးစက်တာကိုစောစောသိခဲ့ရင်လေဆေးပေါင်းကုသနည်းနဲ့ပျောက်ကင်းအောင်ကုသနိုင်ပါတယ်။ဆေးကုသမှုစောစောခံယူတဲ့ယောဂါတွေဟာ၃ရက်သို့မဟုတ်တစ်ပတ်အတွင်းမှာတခြားသူတွေစီမပြန့်ပွားနိုင်ပါဘူး။၆လကနေတစ်နှစ်အတွင်းယောဂါအရှင်းပျောက်ကင်းနိုင်ပါတယ်။ဆေးကုသမှုခံယူခဲ့တဲ့ကိုမောင်မောင်မှာယောဂါအကြာကြီးမရှိခဲ့ပေမဲ့အနာကြီးယောဂါနဲ့ဆိုင်တဲ့မတန်ဆွမ်းမှုကတော့သူ့မှာရှိနေပါသေးတယ်။အခုတော့ကိုမောင်မောင်ဟာရန်ကုန်တိုင်းမယန်းချောင်ကျေးရွာကအနာကြီးယောဂါသည်တွေခိုးလုံရမေတ္တာပရာဟိတဂေဟာမှာနေထိုင်ပါတယ်။သူ့အမျိုးသမီးနဲ့ဒီဂေဟာမှာတွေ့ခဲ့ကြပြီးအခုတော့သူတို့မှာကလေး၅ယောက်ထွန်းကားထားပါတယ်။သူတို့မိသားစုဟာအစိုးရကပေးတဲ့နေ့စဉ်ထောက်ပံ့ကြေးအမေရိကန်ဒေါ်လာ20စစ်နဲ့ညီမျှတဲ့မြန်မာငွေ900ကျပ်ဂေဟာကပေးတဲ့သူ့အတွက်ထမင်းပုံစံတစ်ခုနဲ့ကျောင်းတက်နေတဲ့သူသား2ယောက်အတွက်2ယောက်စာစုစုပေါင်း3ယောက်စာနဲ့ရက်တည်နေကြပါဗျ။မယန်းဆောင်မေတ္တာပရာဟိတဂေဟာကို1995ခုနှစ်မှာအနာကြီးယောဂါကြောင့်ကိုယ်လက်မတန်ဆွမ်းဖြစ်ပြီးလောက်ကင်မစားနိုင်တဲ့လူတွေမိသားစုကြောထောက်နောက်ခံမရှိတဲ့လူတွေအတွက်ထူထောင်ခဲ့ပါဗျ။အဲ့ဒီဂေဟာမှာခိုးလုံသူတက်ကြီးရွယ်ကိုတရားဝင်ခြင်းနဲ့မိသားစုအစု30လောက်ရှိပါဗျ။တနိုင်ငံလုံးကအလှရှင်တွေရဲ့လှူဒန်းမှုတွေနဲ့ရက်တည်နေတဲ့ဂေဟာဟာကိုဗစ်ယောဂါနဲ့အာနာသိန်းနာကစပြီးနောက်ဆက်တွဲဖြစ်လာတဲ့စီးပွားရေးပြိုလဲမှုတွေကြောင့်အရင်ရရှိတဲ့လှူဒန်းမှုတွေရဲ့ထက်ဝက်လောက်သာရရှိနေပါတယ်။ဂေဟာဥက္ကဋ္ဌဦးလာထေကလူတိုင်းကိုထောက်ပံ့နိုင်ဖို့ပို့ပြီးခက်ခဲလာတယ်။အထူးသဖြင့်နောက်ဆက်တွဲမတန်ဆွမ်းမှုတွေနဲ့တက်ကြီးယောဂါတွေအတွက်ဆေးကုသဖို့လိုအပ်တဲ့အခါပို့ခက်ခဲတယ်လို့ပြောပါတယ်။ဘူးအပေါ်ကြီးကလေးရလုံးဝင်မရှိတော့ဝန်ထမ်းမထားနိုင်ဘူး။ဒီလောက်ဝန်ထမ်းလေးတွေရက်တည်ကြတာပေါ့။အထက်ကျတော့အခုကတော့အများကြီးပဲ။ဒီမှာဒီနေ့ဒီဖြစ်လာရင်ရောမစီးဝါလည်းရှိတော့ကြည့်အောင်ရှိ။ဒီနေ့ကတော့ပြဿနာလို့လည်းမျိုးစိုးတွေလည်းပြုလိုက်ပါမှာ။ပေါ်တော့ရင်အဲကားမားတော့နိုင်တဲ့အခက်ကြီးရတာလို့ရှိ။အဲဒီရောက်တော့ဒီရောက်ခံတယ်
ဒီအမေရောဂံလူတွေအတွက်ပြဿနာတစ်ခုကဘဝရည်တည်ခက်ခဲတာပါပဲတချို့ဆိုရင်ဟင်းစားအတွက်အနီးနားတော်တဲ့ကနေအရွက်ခူးကြရပါတယ်ကိုမောင်မောင်လည်းလျှက်စစ်ပစ္စည်းအတိုအစတွေပြင်ပြီးဝင်ငွေစူးစမ်းရှာရပါတယ်ဒါပေမဲ့ယောဂကြောက်လို့သူ့စီမှာပြင်ဖို့ကိုလူအများစုကမဝင်ရဲကြပါဘူးအပြင်မှာအလောက်ရှာရင်လည်းအဲ့ဒီတုံ့ပြန်မှုတွေကိုသူရပြန်ပါတယ်ခွဲခြားဆက်ဆက်မှုကကိုမမောင်လိုလူတွေကိုဝင်ငွေရဖို့တားဆီးနေပါတယ်။ဒါအပြင်အနာကြီးရောဂါတစ်ခါမှမဖြစ်ဘူးတဲ့။သူတို့ရဲ့ကလေးတွေနောက်ကိုအဲ့ဒီခွဲခြားဆက်ဆက်မှုတွေကလိုက်ပါနေပါသေးတယ်။မယန်းဆောင်သူတယောက်ဖြစ်တဲ့မဖူဖူးရဲ့အရွယ်ရောက်ပြီးကလေးနှစ်ယောက်ဟာဆက်ယုံအလုပ်တွေအများကြီးရှောက်ခဲ့ပူပါတယ်။သူတို့နောက်ကြောင်းပုံရိပ်ကိုဖျောက်ဖျက်ထားမှပဲအလုပ်ရကြပါတယ်။မရန်ကြောင်တွေ့လို့ရှိရင်အိုက်ဆာယောဂအပြေခံလိုက်တယ်ဒီကူလည်းဆက်ပြီးမခေါ်တော့ဘူးဒီနေ့ယူအာနာမယ်နဲ့ရှောက်လို့ရှိရင်တော့ရတယ်ဒီညတကောင်ရင်းကဒီညတကောင်ရင်းကဖုန်းနဲ့နောက်မှပုံကားပြီးတော့ရှောက်ကြတယ်ဒီလိုခွဲခြားဆက်ဆက်မှုတွေကြောင့်ပဲမရရင်လားဟာသူ့ရဲ့အရွယ်ရောက်ပြီးသားသားသမီးတွေကိုအလုံးလုံးဖို့မန္တလေးပို့ခဲ့တာပါသူအသက်12နှစ်အရွယ်မှာအနာကြီးယောဂကူးဆက်ခံခဲ့ရပြီးလက်တစ်ဖက်ပျက်စီးခဲ့ရပါတယ်အခုသူဟာမန္တလေးနဲ့မိုင်30ဝေးတဲ့မယန်းကြောင်လိုအနာကြီးယောဂဂေဟာတစ်ခုဖြစ်တဲ့နဒမြန်ရွာမှာနေထိုင်ပါတယ်တာသမီးရဲ့အကုန်လုံးကမန္တလေးမှာဟိုအနာပြင်ဆိုင်တို့ဟိုဘက်မင်းဆိုင်တို့အကင်းဆိုင်တို့အဲ့လိုလုပ်လုပ်နေရပါဘောအတိရမလေးအတိရမသေးဘူးနော်ဒီရောဒီရောအဲ့လိုအတိမပေးရဘူးလေအဲ့ဒီဘာလဲဒီကကျင်းလက်ကမညိုရလက်ကမဆိုတဲ့ကလေးရာမခေါ်ရဲဘူးကလေးရာမပြောရဲဘူးတော့အဲ့လိုကျောက်ကြတာဒီရောကတော့မပြောရဲကြဘူးခေါ်ရောကလည်းမပြောမှဟိုဒုံမကျောက်လို့တော့နော်အပြင်းဆိုမဖက်ရဲအာနာတိန်နာတိုက်ပွဲတွေနဲ့အတူစီးပွားရေးပြိုလဲမှုတွေကန့်သက်မှုတွေကြားထဲမှာအနာကြီးယောဂါနဲ့ပတ်သက်ပြီးလှုပ်ဆောင်ကြတဲ့အဖွဲ့အစည်းတွေဟာရပ်တန့်ကုန်ပါတယ်။နိုင်ငံတကာအဖွဲ့အစည်းတွေကအရေးပေါ်ကိစ္စတွေနဲ့လူသားချင်းကူညီထောက်ထားမှုကိစ္စတွေကိုအာရုံစိုက်ကြပြီးပြည်တွင်းအဖွဲ့တွေကလည်းလုပ်ငန်းလည်ပတ်ဖို့လုံလောက်တဲ့လှူဒန်းမှုတွေမရကြပါဘူး။ဒီအခြေအနေဟာအနာကြီးယောဂါတွေနဲ့နောက်ဆက်တွဲမတန်ဆွမ်းမှုကိုခံစားနေရသူတွေကိုကူညီပေးမှတက်ရမှုရှိနေပါတယ်။ဒါပေမဲ့ဒီအချိန်မှာအနာကြီးယောဂါဟာလူများမသိပဲတံမှန်ထက်ပိုပြီးပြန့်နှံ့နေနိုင်ပါတယ်။မြန်မာနိုင်ငံဟာအနာကြီးယောဂါပြဿနာရှိနေသေးတဲ့နိုင်ငံအနည်းစုတွေကတနိုင်ငံမှာကမ္ဘာ့ကျန်းမာရေးအဖွဲ့ကြီးရဲ့အဆိုအရ2020မှာတော့မြန်မာနိုင်ငံမှာယောဂအသစ်တွေ့ရှိမှုဟာတစ်နှစ်ကို1800အထိကျဆင်းသွားတာတွေ့ရပါတယ်။အဲ့ဒီချိန်ကစပြီးယောဂအသစ်တွေ့ရှိမှုတွေကျဆင်းသွားခဲ့ပေမဲ့အမျိုးသားညီညွတ်ရေးအစိုးရရဲ့အနာကြီးယောဂထိန်းချုပ်ရေးအဖွဲ့ကဒေါက်တာဝိုင်းကတော့ယောဂကူးစက်မှုအသစ်တွေများနေမယ်လို့ယုံကြည်ထားပါတယ်။နောက်တစ်ခုကကြတော့လေဒီတာမန်ချင်းကျန်းမာရေးဆောင်ရှောက်မှုပေးနေနိုင်တာတောင်းမှပဲအနာကြီးယောဂကိုပေါ့ကျွန်တော်တို့ဒါဟိုစနစ်တကျလိုက်ပြီးတော့လိုက်လံရှာဖွေပြီးတော့ဆော့ဆော့တိဆော့ဆော့ကုပေါ့နော်ဒီလိုအာနီးပြူဟာရင်းနဲ့သွားရဲအခုလိုအနေထားမျိုးကြတော့ပေါ့နော်လုံးဝကို conflict ဖြစ်နေရဲအဲစစ်ဖြစ်နေရဲဆိုတဲ့အနေထားမျိုးဆိုတဲ့အခါကြတော့ဒီယောဂဖြစ်တဲ့သူကိုလွယ်လွယ်ကူကူတွေ့နိုင်ဖို့ဆိုတဲ့ဟာကအဲခက်ခဲလာတယ်ပေါ့ဟိုဒီအနာယောဂကတော့ကုသခံရသူကတော့နှစ်စဉ်တိုးပွားနေမှာပဲဖြစ်ပါတယ်တိုးပွားလာမယ်လို့တော့ယူဆရတယ်ပေါ့နော်အနာကြီးယောဂကိုလူတွေပိုနားလေခဲ့ရင်ယောဂပြန်ပွားတာနဲ့ယောဂရှင်တွေရဲ့ဘဝကိုပျက်စီးစေတဲ့ခွဲခြားဆက်ဆက်မှုတွေကိုလည်းတားဆီးနိုင်မှာပါခုလိုခက်ခဲတဲ့ကာလမှာကိုမမောင်အတွက်လုံနိုင်တာကတော့သူ့မိသားစုကိုစူးစမ်းထောက်ပံ့ဖို့ပါပဲပြီးတော့ကလေးတွေပုံမှန်ဘဝနဲ့နေထိုင်နိုင်ဖို့သူတို့ကြီးလာတဲ့အချိန်မှာသူနဲ့ဝေးရာပို့ဖို့ပါပဲအကြောင်းပြီးလို့ရှိရင်တော့ကျွန်တော်နဲ့အတူကလေးတွေတယောက်မှမထားပါဘူးကိုကြီးတွေတော်လေးတွေယူကျွန်တော်ပို့မှာပါကျွန်တော်နဲ့နေကျွန်တော်ရဲ့အမဲတက်ကြီးကသူတို့နောက်ကိုနိုင်နေပါလိမ့်ဒီအားကြီးဝင်းကျင်မှာကိုကျွန်တော်ကသူတို့အကြိုက်ရရလာရင်ကျွန်တော်ပြရဝင်းကျင်မှာကျွန်တော်မနေသေးဘူးကျွန်တော်သားသမီးတွေကိုအဖြစ်မခံနိုင်ဘူးကျွန်တော်ကအဲ့လိုကိုဆုံးဖြတ်လိုက်တာပေါ့ကျွန်တော်သားသမီးတွေကျွန်တော်ဒီနားမှာကျွန်တော်လိုပဲအမဲတက်ကြီးတော့ကနေကျွန်တော်ကလည်းကျွန်တော်သားသမီးတွေကိုအမြန်ရောက်လာလာတာကလေးသူတရားအလူကြီးကျွန်တော်အလူကြီးအဖြစ်မခံနိုင်ဘူးကျွန်တော်ဌာနတော့အလူရှိတယ်ပေါ့
ဒိုတန်ရဲ့ဒီတစ်ပတ်အစီအစဉ်ကိုနားဆင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။နားဆင်သူတွေရဲ့လူမှုကွန်ရက်ပေါ်ကနေဝေဖန်ကြံပေးတာတွေကိုလည်းကြိုဆိုပါရစေ။နောက်တစ်ပတ်မှာထုတ်လွှင့်မယ့်ဒိုတန် podcast ကိုလည်းစောင့်မျှော်နားဆင်ပေးကြပါအောင်ရှင်။